high end laptop ဒီမှာ gaming များဖြစ်ဖြစ် content creation များဖြစ်ဖြစ်ပေါ့နော် high end laptop တော်တော်များများမှာ gaming ရော content creation ရောနှစ်ခုစလုံးလို့အဆင်ပြေတာကိုကျွန်တော်တို့ခဏပြောပြီးသားဒါပေမဲ့ဒီနှစ် MSI ကထုတ်တဲ့ Naga View ကြီးပေါ့နော်ကျွန်တော်တို့ခေါ်ခြင်းတဲ့အခေါ်ကတော့အဲ့ဒီကောင်ကသူ့ရဲ့ design color ဘာညာအနေထားကြောင့်အလုပ်ကိုယူသွားရင်လည်း style ကျနေအောင်မယ် business laptop အနေနဲ့လည်းသုံးလို့ရမယ်ဆိုတော့ laptop တစ်လုံးဖြစ်သုံးမဲ့အခြေအနေအကုန်လုံးအတွက်ဘာလာဒေါင်းလို့ရတဲ့ all rounder laptop တစ်လုံးလို့ကျွန်တော်တို့မြင်တယ်အသေးစိတ်ကိုနည်းနည်းလေးထည့်ရှင်းပြမယ် okay TBH Labs နဲ့ကြိုးလို့ပါတယ်ဒီနှစ် MSI ရဲ့ Stealth 16 Studio ကကြီးလိုက်တာနဲ့ higher end laptop တစ်လုံးဆိုတာတန်းပြီးတော့တည်တာတယ်သူ့ရဲ့ looks ကဘယ်လိုပြောမလဲhigh end business laptop တစ်လုံးမျိုးမှာ gaming laptop aesthetics တွေနည်းနည်းထည့်ပေးထားသလိုမျိုးနဲ့တူတယ်ပြီးတော့ specification အရသူက creator တွေအတွက်လည်းရည်ရွယ်ထားတဲ့ပုံစံမျိုးသူရဲ့ specification က powerful ဖြစ်တဲ့လောက်ဖြစ်အောင်လုပ်ပေးထားတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲအရင်လည်းမလေးအောင်အရင်လည်းမထူအောင်သူတို့ view စိုက်ထားတယ်ဆိုတော့တခြားသော16လက်မ gaming ဒါမှမဟုတ် content creator laptop တွေထက်ဒီကောင်ကိုပို့ပြီးတော့ရွေးသိရင်လားအဲ့ဒါကိုတစ်ချက်ကြည့်လိုက်အောင်ဆိုတော့ channel တွေခဏမေ့ထားလိုက်မယ်သူရဲ့အယောင်နဲ့ design ကိုပဲအရင်ပြောမယ် body ရော lid ရောလုံးဝဖြူစွတ်နေတဲ့ gaming laptop က Alienware ထဲမှာတော့ရှိတယ်ဒါပေမဲ့တခြား brand တွေမှာတော့နည်းနည်းရှားလိမ့်မယ်ပေါ့နော်ရှိရင်တော့မှဒီကောင်တော့ clean looking မဖြစ်ဘူးဒီကောင်မှာက lid အပေါ်ကဒီရွှေရောင် MSI logo လေးကလွဲလို့ရှိရင်တခြားဘာမှမထည့်ပေးထားဘူး lid ပေါ်မှာလည်း RGB ဘာညာလည်းမပါဘူးအငြိမ်ပဲပေါ့နော်ဒီ laptop ကိုဖွင့်လိုက်တော့မှအထက်က keyboard က RGB ဖြစ်နေတာတို့အနောက်က stealth ဆိုတဲ့စလုံးတွေတို့အဲ့ကောင်တွေကမီးလင်းလာတာမျိုးမီးမလင်းညင်အောင်ဆိုလို့ရှိရင်လည်းအဲ့ဒီ daylight ကြီးကိုပိတ်ထားလိုက်လို့ရတယ်ဆိုတော့တယုံ business laptop တွေကြားထဲမှာခမရရဲ့ laptop ကမိုက်လိုက်လားဘာညာလို့ပြောယူရမယ့်အနေအထားမျိုးပေါ့နော်အဲ့လိုဖြစ်လာအောင်လဲ MSI က high end material တွေသုံးထားတယ် high quality material တွေပေါ့နော် aluminum တို့ magnesium alloy တို့ကိုအဓိကသုံးထားတယ်ဆိုတော့မာတင်လောက်မာတယ်ပေါ်တင်လောက်လည်းပေါ့တယ်ကြိုက်တဲ့နေရာကိုဖိကြည့်သူက flex မရှိသလောက်ပဲ lift flex ကတော့နည်းနည်းလေးရှိတယ်ဒါပေမဲ့အရင်ဆိုးတော့မရှိဘူးနောက်တစ်ခုမိုက်တာကသူ့ရဲ့ body က fingerprint လုံးဝမထင်ဘူးဟင်းရှည်ကမလုံးမပြော့လုံးမှာတော့လက်တစ်ဖက်နဲ့ဖွင့်လို့ရတယ်အနောက်ဘက်ကိုလည်း180 degree ထိအဆုံးထိခောက်ချိုးချလို့ရတယ်တိတ်မကြိုက်တာကတော့ wobble လေးနည်းနည်းရှိတယ်သူ့ရဲ့ထူက 19.65 mm ပဲရှိတယ်အလေးချိန်ကလည်းဒီ16လက်မ laptop တွေထဲမှာဆိုလို့ရှိရင်ပေါ့တယ်လို့ပြောလို့ရမယ် 2kg ပေါ့နော်ဆိုတော့ Acer Nitro 16လိုမျိုး gaming laptop system မျိုးနဲ့ရှင်လိုက်ရင်တိတိတတ်ပိုပါသွားမယ်တိတိတတ်လည်းပိုပေါ့သွားတယ်အောက်ဖက်ချမ်းဒီတဝက်နီးပါးလောက်နေရာယူထားတဲ့ air intake နဲ့အနောက်က exhaust တွေနဲ့ကိုလိုက်ကြည့်လိုက်မယ်ဆိုလို့ရှိရင် cooling ကိုလည်းတေချာလုပ်ထားတယ်လို့ခံစားရတယ် ports ဒီကောင်တွေကတော့စုံနေလို့လည်းပြောလို့မရသလိုမစုံဘူးလို့လည်းပြောလို့မရဘူးအခုပြထားတဲ့အတိုင်းပဲသူကလုံလောက်တဲ့အခြေအနေလောက်တော့ရှိတယ်ပေါ့နော် full size SD card reader မဟုတ်ဘဲနဲ့ micro SD card reader ဖြစ်နေတာတော့တိတ်အားမရဘူးဒီလို creator business laptop တစ်လုံးမှာ SD card reader ကတော့ full size ဖြစ်တယ်လို့ထင်တယ်သူ့မှာ LAN port ပါမယ် HDMI ပါမယ် PD charging support လုပ်တဲ့ Thunderbolt 4 port တွေလည်းပါတယ်ဆိုတော့ပေါ်သေးတယ်ပဲပြောရမှာပေါ့နော် Full HD webcam ပါတာရယ် Windows Hello အတွက် IR Blaster ပါတာရယ်မိုက်တယ် fingerprint scanner လည်းပါတယ်ဆိုတော့မျက်နှာနဲ့ပဲ login ဝင်မလားလက်နဲ့ login ဝင်မလားကြိုက်တာနဲ့ login ဝင်လို့ရတယ် keyboard က MSI ရဲ့ထုံးစံတိုင်းပဲ Steel series နဲ့ collab လုပ်ထားတဲ့ chiclet keyboard ကိုသုံးထားတယ်နံပါတ်သေးသေးလေးတွေကိုကတ်ထည့်ပေးထားတဲ့အတွက် accountant တွေအလုပ်မှာနံပါတ်တွေခဏရမယ့်သူတွေအတွက်အဆင်ပြေတယ် lettering ပုံစံကငကို MSI laptop မှာမြင်နေသမျှ font ကိုပဲသုံးထားတယ်business laptop တစ်လုံးနေရတော့ဒီ font ကနည်းနည်းလေးကလေးဆန်တယ်လို့မြင်တယ် gaming laptop တစ်လုံးနေနေဆိုလို့ရှိရင်တော့မိုက်တယ်ပေါ့နော် cool တယ်ပေါ့ thin and light laptop ဖြစ်အောင်လုပ်ထားတဲ့အတွက် keyboard က key travel နဲတယ်ပြန်ကန်တဲ့ feedback ကလည်းနှိပ်ရတာဆိုးတော့မဆိုးပေမဲ့အရင်တော့ strong မဖြစ်ဘူးအတန်လည်းသိမထွက်ဘူးအဲ့ဒါကတော့ရုံးမှာခက်တိုးသုံးလို့ရမယ့်အနေအထားဒီ gamer တွေ creator တွေဆိုလို့ရှိရင်တော့ညဘက်သုံးရတာသူများကိုအနှောက်အယှက်မဖြစ်စေတော့ဘူးပေါ့နော်တမျိုးတစ်ဖက်ကပြန်စဉ်းစားကြည့်ရင်တမျိုးကောင်းပါတယ်နှိပ်ရတာတိတ်အားမရပေမဲ့သူ့ဟာနဲ့သူအဆင်ပြေတဲ့ keyboard ပေါ့နောက်ထပ်ထူးခြားတာကသူ့ရဲ့ FN key ကဘယ်ဘက်မှမရှိဘဲနဲ့သူကညာဘက်မှာပဲထည့်ထားတယ်အဲ့ဒါတော့ကျင်သားမရလို့ရှိရင်နည်းနည်းလေးတိုင်ပတ်လိမ့်မယ်MSI Center software ကနေပြီးတော့ဘယ်ဘက်က window key ကို FN နဲ့ပြောင်းလိုက်လို့တော့ရတယ် Power key RGB ကိုမှသူက brightness level 3မျိုးချိန်လို့ရမယ်သူရဲ့ trackpad အရောင်ကလည်းအဖြူရောင်ပဲ size ကတော်ကြီးတယ် glass surface mode လို့ smooth ဖြစ်တယ် gesture တွေသုံးရတာလည်း share ပဲနှိပ်ရတာလည်းအောက်ပိုင်းတွေမှာ clicky ဖြစ်တယ်အပေါ်ပိုင်းမှာနည်းနည်းလေးမာတယ် display အတွက်ဆိုလို့ရှိရင်သူက240 Hz ရတဲ့ QHD+ IPS LCD average brightness ကသူက425 nits ရမယ်တခြား LCD သုံးထားတဲ့16လက်မတွေထည့်စားလို့ရှိရင်တော်တော်လင်းတယ် matte panel မို့လို့သူက reflection ဘာညာလည်းသိမရှိဘူးနေအောင်အောက်တိုက်ရိုက်မဟုတ်လို့ရှိရင်outdoor မှာပါကောင်းကောင်းသုံးလို့ရတယ်သူမှာ screen bleeding တွေ PWM flickering ဖြစ်နေတာတွေအဲ့ဒါလည်းမရှိဘူး viewing angle ကလည်းတော်တော်လေးကောင်းတယ်DCI-P3 96% sRGB 100% Adobe RGB 85% ထိ coverage ရတယ် Delta E value ကတော့3
ဆိုတော့ကာလာမှန်တဲ့တော့မှန်တယ်ပေါ့နော် creative work တွေအတွက်ကောင်းကောင်းသုံးလို့ရတယ်နောက်ထပ်အရင်မိုက်တဲ့တစ်ချက်ရှိတယ်အဲ့ဒါကဒီ laptop မှာ speaker စုစုပေါင်း6လုံးပါတယ် speaker တွေလည်းတော်တော်ကောင်းတယ် maximum volume တင်ထားရင်တော့မှအတန်းလုံးဝ clear ဖြစ်နေတော့မယ် disturb ဖြစ်သွားတာပါညာမျိုးမရှိဘူး base ကလည်း laptop တစ်လုံးအနေနဲ့မှာသဘောကျရလောက်စီအောင်ကောင်းတယ်CPU မှာဒီကောင်မှာ Core i7-13700H ကို performance mode မှာဆိုလို့ရှိရင်115 watt အထိ sustain GDP ပေးတယ်20 core 5 GHz အထိ boost clock နဲ့ဆိုတော့သူ့ထက်မြန်တဲ့ laptop CPU အများကြီးမကျန်တော့ဘူးလောလောဆယ်အမြန်ဆုံး laptop CPU ကိုပြောရမယ်ဆိုလို့ရှိရင် Core i9-3980HX ပါနော်အဲ့ကောင်ကသူ့ထက် 30% လောက်ပိုမြန်တယ်ဒါပေမဲ့ဒီ Core i7-13700H ကလည်း gaming အတွက်ပဲဖြစ်ဖြစ် photo editing video editing အတွက်ပဲဖြစ်ဖြစ်လုံလောက်တယ် GPU ကကျွန်တော်တို့ unit မှာ RTX 4070နဲ့လာတယ်ဆိုတော့ game တော်တော်များများကိုဘယ်လိုပြောရမလဲ 2K resolution လို့ပြောရမှာပေါ့နော် 1440p resolution မှာ 60fps နဲ့အထက်ကောင်းကောင်းဆောက်လို့ရတဲ့အနေအထားမှာရှိတယ် GPU အတွက် power draw ကိုသူက105 watt အထိ TGB ပေးထားတယ် gaming benchmark တွေနဲ့ CPU GPU benchmark တွေနဲ့ကိုကျွန်တော်တို့အခုဒီမှာပြပေးထားမယ်အဲ့ဒီကိုတစ်ခုကျန်သေးတယ် 32GB DDR5 5200 MHz RAM နဲ့သုံးမိထားတာရယ် 2TB SSD ပါတာရယ်အဲ့ကောင်လည်းခွတ်တယ်ပြီးတော့သူက NVIDIA RTX 40 series GPU ပါတဲ့အတွက်သူက DLSS 3တို့Ray tracing တို့ NVIDIA Reflex တို့လိုမျိုးသူက gaming အတွက် performance နဲ့ visual ကိုပိုကောင်းစေနိုင်တဲ့ feature တွေပါတယ်ပေါ့နော်သူက creator တွေ streamer တွေဆိုလို့ရှိရင်လည်းအဲ့ဒီ GPU နဲ့ဒီ NVIDIA Studio တို့ NVIDIA Encoder NVIDIA Broadcast NVIDIA Omniverse နဲ့ NVIDIA Canvas လိုမျိုးတော်တော်မိုက်တဲ့ tools တွေသုံးလို့ရမယ်အဲ့ဒီထဲမှာ DLSS နဲ့ NVIDIA Broadcast ကကျွန်တော်တို့တော်တော်လေးသဘောကျတယ်ပေါ့နော်ဒီ deep learning super sampling လို့ခေါ်တဲ့DLSS ကတော့ AI ကိုသုံးပြီးတော့ game ထဲမှာ high quality frame တွေကို generate လုပ်တယ်ပြီးတော့မှအဲ့ဒီ frame တွေကိုဂျားထဲမှာဖြည့်ပေးလိုက်တဲ့ပုံစံမျိုး DLSS 3ကိုပြောတာဆိုတော့ FPS ကတိတိတာကြီးပိုတက်သွားတယ် resolution ကိုလည်းသူက upscale လုပ်ပေးထားတာမို့လို့သူပို့ပြီးတော့ sharp ဖြစ်တဲ့ visual တွေရမယ်အဲ့ဒီ feature ကသူက gimmick ပုံစံမျိုးတော့မဟုတ်ဘူး game ပေါ်မှာ mood ပြီးတော့ performance ပေါ့နော်ဒီ FPS ကတကယ်ကို2ဆနေပြီးတော့3ဆလောက်အထိခုန်တက်သွားတာမျိုးရှိတယ်ဒါပေမဲ့ तू က game တိုင်းတော့မရဘူးပေါ့နော် DLSS ကို support လုပ်တဲ့ game မှာပဲရမယ်အခုလက်ရှိအချိန်မှာ DLSS support လုပ်တဲ့ game နဲ့ app နဲ့စုစုပေါင်းအခု300ကျော်ရှိတယ်ဒီ Cyberpunk 2077တို့ Spider-Man Remaster တို့ပြီးတော့ဒီ Microsoft Flight Simulator တို့လိုမျိုးနာမည်ကြီး game တော်တော်များများမှာတော့ဒီကောင်က DLSS ပါတယ်ပေါ့နော်လက်ရှိ version က DLSS 3 DLSS 3.5 support ကလည်းမကြခင်ရလိမ့်မယ်သူတို့ကြေညာသွားပြီပေါ့နော်DLSS 3.5 မှာ သူက ray tracing အတွက်ပိုကောင်းမဲ့ ray reconstruction ဆိုတဲ့ feature ပါလာတယ်ဆိုတော့ ray tracing ဖွင့်ထားလို့ရှိရင်အရင်ကထပ်ပိုပြီးတော့ sharp ဖြစ်မယ် noise ပိုနည်းတဲ့ image တွေကိုထုတ်ပေးနိုင်တယ်ဆိုတော့ ray tracing ကိုအရင်ကထပ်ပိုပြီးတော့သဘောကျစရာကောင်းအောင်လို့သူတို့လုပ်ပေးနိုင်တဲ့သဘောမျိုးမှာရှိတယ်ပေါ့နော် NVIDIA broadcast ကကြတော့ကျွန်တော်တို့ video call ပြောတာပဲဖြစ်ဖြစ်ဒီ streaming လိုမျိုး broadcasting လုပ်တာပဲဖြစ်ဖြစ်အဲ့ဒါတွေမှာအသုံးဝင်တယ်အထူးသဖြင့်သူ့ရဲ့ audio ဘိုင်းကသူ့ရဲ့ဒီ AI noise removal ပေါ့နော်အဲ့ကောင်ကြီးတော်တော်ကျန်းတယ်background noise ကိုမရှိသလောက်နီးပါးအထိ short ပေးနိုင်တယ် video အတွက်ကိုလည်း background removal တို့ replacement blur တို့လိုမျိုး feature တွေလူကိုအလယ်မှာတက်ရအောင်လုပ်ပေးနိုင်မဲ့ auto frame feature တွေအဲ့ဒါတွေလည်းပါတယ်ဆိုတော့ gamer တွေ creator တွေအတွက်ကဒီလိုမျိုး feature တွေစုံစုံလင်လင်ပါတဲ့ NVIDIA ရဲ့ Beyond Fast RTX 40 series laptop တွေကလုံးဝမိုက်တယ် okay laptop ဘက်ကိုပြန်ဆက်မယ်ဒီ laptop က cooling တက်ကိုတေချာလုပ်ပေးထားတာဆိုပေမဲ့ပူတာတော့ပူတော့မယ်ပုံမှန် daily test တွေမှာမသိတာပေမဲ့ game ဆော့လိုက်မယ်ဆိုလို့ရှိရင်တော့တော်တော်လေးပူတဲ့အထက်မှာပါတယ် fan noise ကလည်းတော်တော်ကျယ်တက်လာမယ်ပေါ့နော်ဆိုတော့ laptop ပူတာကိုစိတ်ပူတတ်တဲ့သူတွေ fan noise ဆူတာကိုသိမကြိုက်တဲ့သူတွေအတွက်ကတော့အရင်ကြီး recommend မပေးခြင်းဘူးဘယ်လိုပြောရမလဲ performance ကိုသိပြီးတော့ throttle မလုပ်ဖဲနဲ့ပေးပူထားတဲ့ပုံစံလေးနည်းနည်းပေါက်တယ်ပေါ့နော်အဲ့ဒါကိုမကြိုက်ဘူးဆိုလို့ရှိရင်ကိုယ့်ဘာသာကို fan curve ကို custom လုပ်လိုက် performance ကိုတော့ပြန်ချိန်လိုက်ပေါ့နော်fan setting ကသူက feature ထဲမှာ user scenario extreme performance ဘေးက setting ထဲမှာချိန်လို့ရတယ်ကျွန်တော်ပဲဖြစ်နေတာတော့မသိဘူး MSI control center ရဲ့ UI ကနည်းနည်းတော့ရှုပ်တယ်လို့ခံစားမိတယ်လိုချင်တဲ့ setting ကိုအရင်ကြီးလွယ်လွယ်ကူကူရှာလို့မရဘူးပြီးတော့နောက်တစ်ချက်က intake ဘေးနားမှာနေရာလွတ်သိမ့်မရှိတာလည်းတော့ပါလိမ့်မယ်feed လေးတွေကတူတူလေးတွေဆိုတော့အောက်က intake နဲ့စပွဲချားတွေကနေရာသိမ့်မရှိဘူး
တကယ်လို့အဲ့ဒါစပွဲကင်းတို့ဘာလို့တစ်ခုခုနဲ့ပိတ်မိလာပြီဆိုလို့ရှိရင်တော့ laptop ကပူတက်လာတာမျိုးဖြစ်နိုင်တယ်ဆိုတော့အဲ့ဒါကိုတော့သတိထားရမယ်ပေါ့နော်ဖြစ်နိုင်ရင် game ဆော့မယ်ဆိုလို့ရှိရင်အောက်က cooling fan ဘာညာလေးခံသုံးလိုက်ရင်တော့ပိုအဆင်ပြေလိမ့်မယ်ဒီကောင်က battery life ကတော့ gaming laptop တစ်လုံးအနေနဲ့ဆိုလို့ရှိရင်တော့ပုံမှန်ထက်နည်းနည်းပိုခံတဲ့ above average လို့ပြောလို့ရတယ်99 watt hour battery အကြီးဆုံး battery ပေါ့နော်35% brightness လောက်နဲ့ web browsing လုပ်မယ်ဆိုရင်9နာရီခွဲ10နာရီလောက်ထိခံတယ်ဆိုတော့ normal usage အနေနဲ့အသွင်းနှုန်းကြီးကိုယူသွားစရာမလိုတော့ဘူးအရေးပေါ်လိုမယ်လို့ထင်လို့ရှိရင်100 watt GAN charger လေးယူသွားလဲလို့ရတယ်သူ့မှာပါတဲ့240 watt charger က0 to 100 သွင်းဖို့ကို3နာရီလောက်ကြာပေမဲ့1နာရီခွဲလောက်ဆိုလို့ရှိရင်ကို80%လောက်ကိုပြည့်တယ်ဆိုတော့အဆုံးသတ်ပြောရလို့ရှိရင်ဗျာဒီ laptop က$2900ဆိုတဲ့ဈေးမှာပါတယ်ပေါ့တယ် performance ကလည်းနေရာတော်တော်များများအတွက်လုံလောက်တယ် display က mini LED ဘန်ညာတာမဟုတ်တာသူဟာနဲ့သူမိုက်တယ်အားနည်းချက်ကတော့ hinge ကနည်းနည်းလေး wobble ဖြစ်တာရယ်တာမန်ပိုင်းမှာတခြားသော16လက်မ laptop တွေထက်စားလို့ရှိရင်နည်းနည်းပိုပူတာရယ်ပဲရှိမယ်အဲ့ဒါကိုလက်ခံနိုင်တယ်ဆိုလို့ရှိရင်တော့ဒီ laptop က all rounder သုံးဖို့အတွက်တော်တော်လေးကောင်းတဲ့အနေအထားမှာရှိတယ်ဆိုတော့ခင်ဗျားတို့ရောဒီ MSI ရဲ့ Stealth 16 Studio ကိုဘယ်လိုမြင်လဲဘာတွေသဘောကျပြီးတော့ဘာတွေသဘောမကျဘူးလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းကြလို့ရပါတယ် Okay နောက်နေ့မှတွေ့ကြပါ